ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများခန္ဓာမှကျေဇူးလိုက်ပါရယ်။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှတ်ပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလှူဒါန်းပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ပြည်ပွဲအတွေ့အကြုံတွေအရာပြောစရာတွေတပုံကြီးရှိလာပြီးအမျိုးတို့ရေးတဲ့အတွေ့အကြုံများဝေငှမိတဲ့ပြောပြပါပြီ။Justice ကိုဇွဲမင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်အဲ့တော့ကျွန်တော်တို့ပြုပြင်လေးလေးပဲပြောရအောင်ဗျာဒါကျွန်တော်တို့ Justice ဆိုကြ PDF ကကိုဇွဲဖြစ်ပါတယ်ကျွန်တော်ကကြားပြီးစကြောတက်ခွဲငါးကဖြစ်ပါတယ်ပေါ့เนาะဒါကျွန်တော်တီးပြီးသားလည်းဖြစ်မှာပါမတိရသူတွေအတွက်လည်းကျွန်တော်မိတ်ဆက်တာပေါ့เนาะအဲ့တော့ကျွန်တော်ကပြီးခဲ့တဲ့ဒီဇင်ဘာလကုန်တဲ့အချိန်2024ခုနှစ်မှာပေါ့เนาะကျွန်တော်ကတော့ promotion ဖြစ်သွားတယ်ပေါ့เนาะ promotion ဖြစ်ပြီးတဲ့နောက်မှာတော့ကျွန်တော်ကတော့ကြားပြီးစစ်ကြောင်းရဲ့စစ်ကြောင်းမှုတယောက်တည်ရင်မှုတယောက်ဖြစ်လာခဲ့တယ်ပေါ့เนาะအဲ့တော့ကျွန်တော်ကဘယ်လိုလုပ်ရလဲဆိုတော့ကြားပြီးစစ်ကြောင်းတစ်ကြောင်းလုံးရဲ့တည်ရင်မှုဖြစ်လာတယ်ဆိုတော့ကျွန်တော်ကဒီကျွန်တော်တို့ကြားပြူတက်ခွဲငါးကနေပြီးတော့မှကျွန်တော်ကဟိုနှုတ်ထွက်ရတယ်ပေါ့နော်နှုတ်ထွက်ပြီးတော့မှကျွန်တော်ကစစ်ကြောင်းတစ်ကြောင်းလုံးရဲ့ကိုစားပြုအနေနဲ့ပြန်သွားရတာပေါ့နော်အဲ့တော့ကျွန်တော်ကဟိုကြားပြူစစ်ကြောင်းတက်ခွဲငါးရဲ့ဟိုကိုစားပြုရမုံငွေရှာနေတာနေပြီးနောက်ပိုင်းကြရင်တော့ပေါ့နော်တရားဝင်ခန့်အလွာတွေရောက်ရှိလာပြီးတဲ့နောက်မှာတော့ကျွန်တော်ကတော့ဒီကျွန်တော်ကတော့ဟိုတာပြူစစ်ကြောင်းကိုစားပြူပဲရမုံငွေရှာတော့မှာပေါ့နော်အဲ့တော့အခုကတော့ကျွန်တော်ကတော့တရားဝင်ခန့်အလွာမရောက်သေးတဲ့အတွက်ကြောင့်မို့ကျွန်တော်ကတော့ကြားပြူတက်ခွဲငါးတက်ခွဲမှုအနေနဲ့ပဲဆက်ရှိနေသေးတာပေါ့နော်အဲ့တော့ကျွန်တော်ကတော့ကြားပြူတက်ခွဲငါးတက်ခွဲမှု Justice ဆိုကြရဲ့တာဝန်ခံတယောက်အနေနဲ့ဆက်ရှိနေသေးတဲ့အချိန်မှာကျွန်တော် Justice ဆိုကြ PD ရဲ့အတွက်ကျွန်တော်တီးတက်ရမုံငွေလေးဒါ Justice ဆိုကြရောဒီတက်ခွဲငါးကိုကိုစားပြူပြီးတော့မှကျွန်တော်နောက်ဆုံးအနေနဲ့ကျွန်တော်ရမုံငွေရှာကျင်တယ်ပေါ့နော်ကျွန်တော်ကဒီတရားဝင်ခန့်အလွာရောက်ပြီးတဲ့နောက်မှာတော့ဒီကျွန်တော်တို့ကြားပြူတက်ခွဲ5အပြင်ခွဲ1နှစ်3လေးကိုကိုစားပြူတဲ့သူဖြစ်သွားပြီဆိုရင်အရင်လိုကြားပြူတက်ခွဲ5ကိုကိုစားပြူပြီးတော့မှရမုံငွေရှာခွင့်ရှိတော့မှမဟုတ်တော့ဘူးပေါ့နော်အစစ်ကြောင်းကိုစားပြူပြီးဖြစ်တဲ့အတွက်ကြောင့်မို့စစ်ကြောင်းတစ်ကြောင်းလုံးစာအလုပ်လုပ်ရတော့မယ်ပေါ့ဗျာအဲ့တော့ကျွန်တော်ကဒီစစ်ကြောင်းတစ်ကြောင်းလုံးစာဟိုအလုပ်လုပ်ဖို့အတွက်ဒီတရားဝင်ပါမစ်မရခင်မှာတော့ကျွန်တော်ကြားပြူတက်ခွဲ5အတွက်ရမုံငွေလေးကျွန်တော်ဒီအခုရက်3ရက်နေ့ရက်လေးစပြီးတော့မှဒီတစ်လပိုင်းကုန်ထိကျွန်တော်ရှားခြင်းနေပေါ့ဗျာအဲ့ဒီရမုံငွေကျွန်တော်ဘာကြောင့်ရမုံငွေရှားခြင်းလဲဆိုတော့ကျွန်တော်ပြောပြမယ်ကျွန်တော်ကြားပြူစစ်ကြောင်းတက်ခွဲ5မှာဟိုကျွန်တော်တို့ကြားပြူတက်ခွဲ5မှာဟိုဒီဟဲမတ်ပေါ့နော်အုတ်ထုတ်မတက်စရာသေးတဲ့ရဲပေါ့အယောက်100လောက်ကျန်နေသေးတာပေါ့အဲကျွန်တော်တို့ဒီဒီဇင်ဘာလတရနေ့စစ်စင်ရေးစတဲ့အချိန်ကနေစပြီးတော့မှအဲကျွန်တော်တို့ဒီအခုဇန်နဝါရီလ2024ခုနှစ်ဇန်နဝါရီလ3ရက်နေ့ရောက်တဲ့အချိန်ထိကိုအဲကျွန်တော်တို့ညီတွေပေါ့နော်အဲလုံးဝကြည်ထိပြစ်ခံရတာတွေရှိတယ်4D စာခေါင်းမှန်တာတွေရှိတယ်အဲကျွန်တော်တို့ဒီကြားထဲမှာလည်းကျွန်တော်တို့ရဲဘော်ကြဆုံသွားတာတွေလည်းအားလုံးကြားမှာပါเนาะကြဆုံသွားမှာ4ယောက်ကျွန်တော်တို့ရဲဘော်ကြဆုံသွားတယ်တခြားထိခိုက်ဒဏ်ရာရတဲ့လူလည်း5 6ယောက်ရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကကြဆုံမှုဒါအတိုင်းအတာတစ်ခုရှင်ကြည့်မယ်ဆိုကြဆုံမှုကတော့ဒီစစ်စင်ရေးတလကျော်အတွင်းမှာကြဆုံမှုကတော့၄ယောက်ရှိခဲ့တယ်ဒဏ်ရာရတော့၆ယောက်ရှိခဲ့တယ်အဲ့တော့ကျွန်တော်ကြားဘူးတစ်ခွဲ၅အနေနဲ့ပေါ့နော်အဲ့တော့ရှင်းပြောရရင်အဲ့ဒါကနည်းနည်းတက်တာတဲ့အနေအထားမျိုးမှာရှိတယ်ပေါ့ဗျာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဟိုပြီးခဲ့တဲ့လတွေကနေတေချာစုဆောင်ပြီးဝယ်ယူထားတဲ့ဒီဟဲမတ်တွေကြီးကအုတ်ထုတ်တွေကြောင့်ကျွန်တော်တို့ညီလေးတွေကတက်တာရခဲ့တာပေါ့ဗျာဖြစ်လို့ဆို 4D စာတွေတချို့ 4D စာတွေဆိုဗျာ 4D ပြစ်လိုက်တယ်ဆို 4D စာလေးတွေကတိတိလေးတွေကျွန်တော်တို့ helmet ဆိုတော့ဒီဘက်ငွေ3000ပေါ့เนาะမြန်မာငွေ3သိန်းတန် helmet တစ်လုံးသားကျွန်တော်တို့ဝယ်နိုင်ခဲ့မယ်ဆိုကျွန်တော်တို့ရဲဘော်တယောက်အသက်ကဟိုရွေးယူနိုင်တယ်ပေါ့เนาะကျွန်တော်တို့ကြီးကအကောင်းစားကြီးတွေဘာကြီးတွေညာကြီးတွေလည်းကျွန်တော်တို့မပြောပါဘူးဒါပေမဲ့ဗျာလူကျွန်တော်တို့ရဲဘော်တွေကျွန်တော်အပါအဝင်ကျွန်တော်တို့ရဲဘော်တွေဒဏ်ရာရသွားပြီဆိုကျွန်တော်တခွန်းပဲမေးတယ်ဘယ်နှထိတာလဲတခွန်းပဲမေးတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အားလုံးကိုစွန့်လွတ်မယ်လို့စဉ်းစားထားပြီးတဲ့အတွက်ကြောင့်မို့ဒဏ်ရာလောက်ကိုကျွန်တော်တို့ကဟိုရင်မခုံတော့ဘူးရင်လည်းမထဲ့တော့ဘူးပေါ့ဒါပေမဲ့ခန္ဓာကိုယ်ဖောက်ထွက်သွားတဲ့ဒဏ်ရာမျိုးတွေဥကောင်းဖောက်ထွက်သွားတဲ့ဒဏ်ရာမျိုးတွေဟိုဥကောင်းဖောက်ထွက်သွားတဲ့ဒဏ်ရာမျိုးတွေရရင်တော့အရင်ကစိုးရိမ်တာပေါ့သူအသက်ဆုံးရှုံးသွားမှတအားစိုးရိမ်တယ်ဒီလက်ချက်တော့ထိခိုက်ပြက်သွားတာလောက်ကတော့ကျွန်တော်တို့မခံစားတော့ဘူးဗျာဟိုမခံစားပြတ်တော့ဘူးပေါ့နော်
အဲ့ဒါကြောင့်မို့ကျွန်တော်ကြားပြုတခွင်းငါမှာရှိနေတဲ့အခိုက်အတန့်လေးမှာကျွန်တော်ကြံတဲ့ရဲဘော်တရားကျော်အတွက်နော်တရားကျော်တရားနီးပါပေါ့နော်အဲ့အဲ့အတွက်ကျွန်တော်ဟဲမက်လေးတွေရှာပေးသွားခြင်းနဲ့ပေါ့နော်ဟဲမက်တစ်လုံးမှာဘက်ငွေ 3,000 ပဲကျပါတယ်အဲ့တော့ဒီနေ့ကနေစပြီးတော့ကျွန်တော်တစ်လအတွင်းကိုကျွန်တော်ခဏလေးလိုင်းလွှင့်ဖို့မအားဘူးစစ်စင်ရေးဖြစ်နေတယ်ဆိုတာလေဒါတနိုင်ငံလုံးသိပြီးသားဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်ထုတ်ပြောလိုက်တာပေါ့နော်အဲ့တော့စစ်စင်ရေးမှာလည်းကျွန်တော်တို့တစ်ဖွဲ့တည်းမဟုတ်ဘူးဟိုအဖွဲ့ပေါင်းစုံဝိုင်းပြီးတော့မှအလုံးလုံးနေတာဖြစ်တဲ့အတွက်ကြောင့်မို့စစ်စင်ရေးခေါင်းစဉ်နဲ့လည်းရန်ပုံငွေမရှာခြင်းဘူးပေါ့နော်အဲ့တော့ကျွန်တော် Justice Soldier PDF ကြားပြူတက်ခွဲငါအနေနဲ့ကျွန်တော်ရဲဘော်တွေကျွန်တော်စစ်ကြောင်းမူတရင်မူပြန်မကင်ခင်မှာကြားပြူတက်ခွဲငါအနေနဲ့ကျွန်တော်ဟဲမက်လေးတွေရှာဝါခြင်းနဲ့အဖို့မလင်းလင်းပြောရရင်ဟဲမက်အလုံး100လိုခြင်းနဲ့ပေါ့နော်ဟဲမက်အလုံး100ဆိုတာဘတ်ငွေ3သိန်းပဲတန်တယ်နော်ဘတ်ငွေ3သိန်းဆိုတာမြန်မာငွေ300ပေါ့နော်မြန်မာငွေ300ပဲတန်ပါတယ်300ဆိုတာကျွန်တော်တို့ရဲဘော်အယောက်100ရဲ့လုံခြုံမှုကိုပေးมาပါပေါ့နော်ကျွန်တော်ရဲဘော်အယောက်100ရဲ့လုံခြုံမှုကိုပေးมาဖြစ်ပါတယ်ပေါ့အဲ့တော့ကျွန်တော်တို့ရဲဘော်အယောက်100ရဲ့လုံခြုံမှုကိုရဖို့အတွက်ကျွန်တော်တို့မိဘပြည်သူတွေကနေပြီးတော့มาရမုံငွေထည့်ဝင်ကြပါအောင်လို့ရမုံငွေထည့်ဝင်ကြပါအောင်ကျွန်တော်ဟဲမက်အလုံး100လိုချင်တယ်အဲဟဲမက်တစ်လုံးကိုမြန်မာငွေ300တန်ပါတယ်အဲ့တော့ဟဲမက်တစ်လုံးစာတက်နိုင်တဲ့သူတွေကလည်းတစ်လုံးစာပေါ့ဗျာလုံးစားမတက်နိုင်တဲ့သူတွေကလည်းစုပေါင်းပြီးတော့မှ5,000 1,000 5,000 1,000စုလို့ရှိရင်ပြည့်မယ်လို့ကျွန်တော်ခန့်ယူတယ်။ဘာလို့မြန်မာပြည်မှာလူကြီးတန်း60ရှိရဲ့ဗျ။အဲ့ထဲကမှကျွန်တော်တို့တော်လည်ဘက်ပန်တာပါတာတန်း50ရှိတယ်ပဲထားအောင်။အတန်း50ထဲမှာမပြေလည်တာပြေလည်တာတွေနှုတ်ပြီးတော့မှဘလို့ပဲနှုတ်အဲကျွန်တော်တို့ကိုဟိုလူ1,000လောက်ဝိုင်းပြီးတော့မှဝဉံမုံငွေထည့်ပေးတယ်ပြည်သူလူထုကဒီကျွန်တော်တို့ကြားပြုတက်ခွဲငါရဲဘော်တွေကိုကာကွယ်ပေးမယ်ဆိုရင်ကျွန်တော်လူချင်းတဲ့အုတ်ထုတ်အလုံး100စာဟဲမက်ကပြည့်သွားတော့တယ်လို့ကျွန်တော်ထင်တယ်။အော်ဒီနေ့ကစပြီး Justice Soldier မှာဟဲမက်အတွက်ကျွန်တော်ရန်ပုံငွေစားကောက်နေပါပြီ။အဲဟဲမက်အတွက်ရန်ပုံငွေစားကောက်နေပါပြီ။တစ်လုံးကိုဘက်ငွေ3,000ကျပါတယ်။မြန်မာငွေ3သိန်းကျပါတယ်။ဒီရဲ့ Like Play ကိုတွေးတဲ့သူတွေကနေပြီးတော့မှလာရောက်ထည့်ပေးပါအောင်။ဘယ်နှလုံးရပြီဘယ်နှလုံးရပြီဆိုတာလည်းကျွန်တော်နေ့စဉ်တင်ပေးသွားမယ်။ရာခိုင်နှုန်းဘယ်လောက်ရပြီရာခိုင်နှုန်းဘယ်လောက်ရပြီဆိုတာလည်းတင်ပေးသွားမယ်။ဟုတ်တယ်အကောက်တူတွေကငွေရှာတဲ့အကောက်တွေရန်ပုံငွေတွေအော်ဝင်နေတယ်အမှန်တည်း။အဲ့ဒီအကောက်တူတွေကလည်းစိုးတယ်ဗျာဒီကလူတွေကလည်းအကောက်တူတွေကကျတော့ boost တွေဘာတွေညာတွေအဲ့လိုမျိုးတွေလောက်တာကျွန်တော်တို့ကလည်းအဲ့လိုလောက်ဖို့အချိန်လည်းမရှိသလိုကျွန်တော်တို့တော်လိုင်းရင်းလုံနေတာဗျာယုံကြည်ရင်ထဲမယုံကြည်ရင်မထဲနဲ့ boost တွေဘာတွေလောက်ဆရာလည်းဘာအကြောင်းမှမရှိဘူးကျွန်တော် Jesse ဆိုကြပေးအတူလားအစ်စ်လားဆိုတာလည်းခဏခဏရှင်းပြပြီးပြီးအဲ့ဒါလည်းလူတွေကတိတ်နားမလဲတဲ့ခါကျတော့ကျွန်တော်လည်းအဲ့လောက်ထိရှင်းပြဖို့အချိန်မရှိတော့ဘူးဗျာမအားဘူးပေါ့ဗျာအားကြောင့်မရှင်းပြဖြစ်တော့ဘူးအဲ့တော့အခုတော့ကျွန်တော် Jesse ဆိုကြ PDF ကနေလိုက်လွင်နေအဲကျွန်တော် helmet အလုံး100လိုချင်တယ်အခုရဲ့ viewer က400နီးပါးရှိလာပြီဗောနော်400နီးပါးရှိလာပြီဆိုတဲ့အတွက်ကြောင့်မို့အခုလက်ရှိမှာစဟိုင်းလို့ရပြီအခုထည့်ဒီနေ့ကနေစပြီးတော့မှဒီနေ့ကနေစပြီးတော့မှပါဝင်လို့ရပြီဗောဗျာအဲဒီနေ့ကနေစပြီးတော့မှရန်ပုံငွေပါဝင်လို့ရပြီနောက်တစ်ခုကကိုဇွဲအကောက် TikTok မှာကိုဇွဲအကောက်အတူရှိတယ်ကိုဇွဲက TikTok မသုံးပါဘူးကိုဇွဲအကောက်တူရှိတယ်အဲ့ဒီအကောက်တူကနေပြီးတော့မှတခြားမင်းကလေးတွေကို sub ချက်တာတို့ဘာတို့အစုံလိုက်လုပ်တယ်ဗျာသိလားပတ်စံရေမုံငွေလည်းလိန်ပြီးကောက်တယ်ကျွန်တော်နာမည်နဲ့လည်း sub ချက်တယ်အဲ့ဒီကောင်မလေးတွေကလည်း sub အချက်ခံရတဲ့ကောင်မလေးတွေကလည်းသူတို့ပြောချင်တာတွေပြောကြပြီးမှကျွန်တော်အကောက်စစ်ကိုတွေ့ပြီးမှနေပါလို့တာလဲဘာညာကျွန်တော်လာဆဲတာတွေရှိတယ်ကျွန်တော်ပြောချင်တာဗျာဟိုအဲ့လိုမျိုးလာမဆဲခင်တည်းကအကောက်စစ်ကိုအရင်ရှာထားလीเนาะအဲ့လိုမျိုးသူတို့လှုပ်ချင်တာတွေလှုပ်ပြီးမှအကောက်စစ်မှာလာလာဆဲတယ်တော့ TikTok မှာတွေ့ပြီးတော့မှ TikTok မှာပြောချင်တာတွေပြောပြီးမှကျွန်တော်ဒီ Facebook မှာလာလာဆဲတယ် Facebook အကောက်တူမှာပြောပြီးတော့ပြောချင်တာတွေပြောပြီးတော့မှကျွန်တော်တို့လာလာဆဲတာတွေရှိတယ်အဲ့တော့ကျွန်တော်ပြောရမယ်ဗျာကျွန်တော်တို့လူတယောက်ကဟိုလူတို့ကိုကိုစားပြုနေတဲ့လူတယောက်ဒီရဲဘော်တွေကိုကိုစားပြုနေတဲ့လူတယောက်ကဒစိမ့်မင်းကလေးတွေကို high hand high ညီမလေးဟိုဟာပြဒီဟာပြပြောမလားဗျာအုံနောက်လေးနဲ့နည်းနည်းပါးပါးစဉ်းစားပေါ့ဟုတ်လားနောက်တစ်ခုကလည်းကျွန်တော်ပွပွင့်လင်းလင်းပြောပြမယ်ဗျာကျွန်တော်ဒစိမ့်တယောက်ကိုဟိုရည်စားထားဖို့ဆိုတဲ့အကြောင်းတရားဘယ်တော့မှမရှိပါဘူးပေါ့နော်အဲ့ဒါပုံမှန်လင်းလင်းပြောတာကျွန်တော်ဒစင်းကိုမသိတဲ့ဒစင်းတယောက်ကိုအွန်လိုင်းကနေချစ်ကြိုက်ပြီးတော့ရည်စားထားဖို့အစီအစဉ်မရှိပါဘူးအဲ့ဒါကြောင့်မို့အစီအစဉ်မရှိတဲ့အတွက်ကြောင့်မလို့ကျွန်တော်ကနေလာဟိုင်းပြီးတော့မှကျွန်တော်ကိုယ်စွဲပါညာလာဟိုင်းပြီးရည်စားစကားတွေပါတွေပြောနေပြီခင်ဗျားတို့ပောက်ကရတွေပြောနေပြီဆိုခင်ဗျားတို့ဟိုမယုံနဲ့ပေါ့နော်เนาะအဲမယုံနဲ့ဟိုမယုံနဲ့လို့ပဲကျွန်တော်ပြောချင်ပါတယ်ပေါ့ဒါကတော့ကျွန်တော်လူထုကိုခွင့်ပန်တာပေါ့နောက်တစ်ခုကကျတော့ဒီကျွန်တော်တို့တော်လန်အေးက
2023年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 2
တယ်တက်မတော်တရက်ကဲတို့ညင်းညင်းညာညာဖြစ်ဖို့ဆိုတာကျွန်တော်တို့သုံးနှစ်ဆိုတဲ့အချိန်တော်နည်းမှာကျွန်တော်တို့ဘယ်လောက်ထိစူးစမ်းရုန်းကန်ရမလဲဆိုတာကိုတွေးကြည့်လို့ရတယ်ပေါ့နော်သုံးနှစ်ဆိုတဲ့အချိန်တော်တွင်းလေးမှာကျွန်တော်တို့စုဖွဲ့မှုပြင်ဆင်မှုလက်နက်တက်စင်မှုနော်အော်ကျွန်တော်တို့စုဖွဲ့မှုပြင်ဆင်မှုလက်နက်တက်စင်မှုတိုက်ပွဲဖော်ဆောင်မှုအများကြီးလုပ်ရတယ်။အဲ့တော့ကျွန်တော်တို့သုံးနှစ်ဆိုတဲ့အချိန်တော်တွင်းလေးမှာကျွန်တော်တို့စုဖွဲ့မှုတွေလုပ်ရတယ်။ပြီးလို့ရှိရင်ကျွန်တော်တို့တက်စင်မှုအတွက်အစိုးရရှိကတောင်းရတယ်။နောက်တစ်ခုကလူထုရှိကတောင်းရတယ်။အဲဒါမျိုးတွေတောင်းပြီးကျွန်တော်တို့တက်စင်တယ်။တက်စင်ပြီးတော့ရရှိလာတဲ့အခါမှာကျွန်တော်တို့တော်ကြားစစ်စင်ရေးတိုက်ခိုက်တယ်။တိုက်ခိုက်ရင်လည်းကျွန်တော်တို့ပြင်ဆင်စုဖွဲ့တယ်။ပြင်ဆင်စုဖွဲ့ပြီးတော့မှအခြေအနေကောင်းလာတဲ့အခါမှာကျွန်တော်တို့ထိုးစစ်ဆင်နေတာယနေ့အချိန်မှာဆိုအားလုံးလည်းမြင်တွေ့နေတာပဲဖြစ်တယ်ပေါ့။အဲ့တော့ကျွန်တော်တို့သုံးနှစ်ဆိုတဲ့အတိုင်းအတာတစ်ခုမှာနှစ်90ဆိုတဲ့တက်မတော်ကြီးကိုကျွန်တော်တို့ရင်းကြိုင်ပျက်စီးပြိုပြတ်သွားတဲ့အထိကျွန်တော်တို့တိုက်ခိုက်နိုင်တယ်ဆိုတာကဟိုတိုက်ခိုက်နိုင်တယ်ဆိုတာကျွန်တော်တို့ရဲ့ပြင်ဆင်မှုစူးစမ်းမှုလူငယ်တွေရဲ့နေမိတ်ညမိတ်စူးစမ်းမှုကြောင့်အများကြီးပါတယ်ပေါ့အဲ့တော့အခုနောက်ပိုင်းတက်ဒီစစ်ကောင်စီမှာဖြစ်နေတာတွေကျွန်တော်တို့တွေ့ရတယ်စစ်ကောင်စီဘက်ကလူတွေလည်းကျွန်တော်တို့ရှိကိုအလင်းဝင်ညင်လို့ဖုံးစက်နေတာတွေလည်းရှိတယ်ပေါ့နော်အဲ့တော့ကျွန်တော်ပြောပြချင်တာစစ်ကောင်စီဘက်ကအခုဘလို့ဖြစ်လဲဆိုစစ်ကောင်စီမှာနှစ်ချမ်းကွဲနေတယ်ပေါ့ဒီပြည်သူလူထုပဲရပ်တည်ခြင်းနေတဲ့အုပ်စုရှိတယ်သူတို့ဘလို့မှထွက်လို့မရဘူးနောက်တစ်ခုကကြတော့ဒီစစ်ကောင်စီရဲ့အမာခံစစ်ခွေးတွေလည်းရှိတယ်အဲ့တော့ပြည်သူလူထုဘက်ကရပ်တည်ခြင်းနေတဲ့တရင်တပ်ဖွဲ့တွေဆိုရင်သူတို့ကစောင့်ကြည့်တယ်။စောင့်ကြည့်ပြီးတော့မှဥပမာဟိုတမ66မမောင်စိုးတို့မျိုးအဖွဲ့မျိုးပေါ့နော်။အဲတမ66မမောင်စိုးတို့အဖွဲ့မျိုးတွေနဲ့အဲသူတို့မယုံကြည်တဲ့တက်တွေကိုပူပေါင်းပြီးတော့မှလွတ်တယ်။ပူပေါင်းပြီးတော့မှလွတ်တယ်ပြီးလို့ရှင်ဟိုရှေ့တန်းစစ်မြေပြင်မှာထွက်ပြေးသွားမှကြောက်လို့သူတို့အမာခံတက်တွေကြားထဲမှာညှက်ပြီးတော့လွတ်တယ်။အဲစစ်တိုက်တဲ့အခါကျရင်ဗိုလ်ကြီးအစင်းကနေစပြီးတော့မှအောက်ခြေအစင်းကြီးအကုန်လုံးဖုံးနေသိမ်းတာတွေပတ်ပုံနေနေသိမ်းတာတွေမိသားစုတွေကိုထိမ့်သိမ်းထားတာတွေခင်ဗျားတို့စစ်ကောင်စီကတကယ်လုံနေတယ်ပေါ့တကယ်လုံနေတယ်ဆိုတဲ့သတင်းတွေကြားရတဲ့အခါမှာအဲ့ဒီစစ်ကောင်စီကဘလောက်ပြိုပြက်နေပြီလဲဆိုတာအတိုင်းအတာကိုကျွန်တော်တို့အများကြီးမြင်တွေ့ရတယ်ပေါ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်လည်းဒီတရင်တပ်ဖွဲ့ဦးဆောင်လာတဲ့အခါမှာကျွန်တော်အင်အားတွေ100 200 300 500 1000ရှိတယ်အဲ့ဒီမှာမှမညီညွတ်တဲ့10 20 30လောက်ပါရင်အဲ့တက်ကအရန်ထိန်ရခက်တာမညီညွတ်တော့ဘူးစိတ်တက်ပျက်စီးနေပြီဆိုတော့လူတရားမှာ10ရောက်ပါရင်တော့အဲ့ဒီတရားတားထင်ရခက်တာအဲ့မညီညွတ်ခြင်း10ရောက်ကတားဒုက္ခပေးတာပေါ့အဲ့တော့အခုစစ်ကောင်စီမှာအဲ့ဒီပြဿနာတက်နေတာသူတို့မှာသူတို့ဘက်ကအမာခံရက်တည်နေတဲ့ခွေးစစ်ခွေးရှိတယ်လူတို့ဘက်ကရက်တည်ခြင်းနေတဲ့စစ်သားတွေရှိတယ်အဲ့တော့စစ်သားတွေနဲ့စစ်ခွေးတွေနဲ့ဒီတက်တွင်းမှာအားပြိုင်နေတဲ့အချိန်မှာသူတို့ကဘက်တယ်ကိုဘလို့မှဖွင့်လို့မရဘူးဖြစ်နေတယ်ဘာဖြစ်လို့ဘက်တယ်ကိုဖွင့်လို့မရတာလဲဆိုရင်စစ်စင်ရေးတစ်ခုကိုလွှတ်လိုက်တယ်ဆိုရင်လူတရာလွှတ်လိုက်ပါစေမညီညွတ်ရင်အဲ့ဒီက energy မထွက်ဘူး force မဖြစ်ဘူးတိုက်ပွဲမအောင်နိုင်ဘူး50ပဲလွှတ်လိုက်ပါစေအဲ့ဒီ50ကညီညီညွတ်ညွတ်နဲ့ခက်မှိုက်မှိုက်စီစီလုံးလုံးကွန်တက်မိမိခက်ချမ်းချမ်းဖြစ်နေတယ်ဆိုရင်အဲ့ဒီတရာကိုဝါစားလိုက်လို့ရတယ်အဲ့လိုမျိုးဖြစ်တာပေါ့အဲ့တော့ကျွန်တော်တို့ PDF တွေမှာကလက်နဲ့အင်အားနှဲပေမဲ့ညီညွတ်တယ်စီလုံးတယ်ပူပေါင်းဆောင်ရွက်မှုအားကောင်းတယ်ပေါ့အဲ့တော့ဒီစစ်ကောင်စီဘက်မှာကတော့သူ့ဘက်သူလူတရာပဲလွတ်လွတ်ဟောက်ဝဇာပဲလွတ်လွတ်ဘာပဲလွတ်လွတ်ကျွန်တော်ပြောပြမယ်ဗျာလက်နက်ပစ္စည်းတွေဆိုတာတခင်မရှိဘူးเนาะလက်နက်ပစ္စည်းတွေဆိုတာတခင်မရှိဘူးသူ့ဘက်သူထားလည်းမပြစ်နိုင်ဘူးအဲ့တော့ပြစ်ခတ်မဲ့သူရဲ့စိတ်ဓာတ်ဆိုတာအများကြီးလိုတယ်ပြစ်တဲ့ခတ်တဲ့သူရဲ့စိတ်ဓာတ်နဲ့လက်နက်နဲ့ပေါင်းတော့မှ energy ထွက်တာပေါ့ဒါစစ်သားတွေရဲ့ဘဝအဲ့တော့သူ့မှာအဲ့ဒီလက်နက်အကောင်စားတွေဟောက်ဝဇာတွေဘာတွေခြောက်လုံးလို့တွေရှိပေမဲ့ကျွန်တော်တို့ကတော့စိုးရင်တာပေါ့စိုးရင်လည်းစိုးရင်ပေမဲ့ထူးကူးမဆိုင်ပါဘူးအရှိပေမဲ့သူတို့မှာတကယ်ကိုညွန့်ညွန့်ချွန်ချွန်လုံမယ်ဆိုတော့လူတွေမရှိတော့ဘူး။ဘာဖြစ်လို့လဲဆိုတော့ခုနပြောသလိုပြည်သူကိုပြန်တက်နေတာဖြစ်တဲ့အတွက်ကြောင့်မို့သူတို့ကငရဲကြီးနေတာပေါ့။သူတို့ရဲ့တစ္ဆာဒိဋ္ဌာန်တွေသူတို့ပြန်ဆူးပြီးတော့မှစိတ်ဓာတ်တွေပြတ်ပြားနေတဲ့အတွက်ကြောင့်မို့သူတို့လက်နက်တွေလည်းအစွမ်းမထက်တော့ဘူး။အဲ့တော့ကျွန်တော်တို့ပြီးခဲ့တဲ့တိုက်ပွဲတွေမှာဆိုကျွန်တော်တို့မှ10ယောက်တစ်စိတ်10ယောက်တစ်စိတ်ကျွန်တော်တို့သွားရင်တော့5ယောက်6ယောက်လက်နက်ပါတာအများဆုံးပဲ။ကျန်တဲ့4ယောက်5ယောက်ကလက်နက်မပါဘူး။ဘာကြောင့်လက်နဲ့မပါလာလဲဆိုဘာကြောင့်လက်နဲ့မပါတာကိုကျွန်တော်တို့ခေါ်တာလဲဆိုမဟုတ်ကျွန်တော်တို့မခေါ်ဘူးညီလေးမင်းတို့နေခဲ့လက်နဲ့မလုံလောက်ဘူးနေခဲ့မနေဘူးကိုကြီးတဲ့ကျွန်တော်တို့အကိုတွေအရှိကနေပြစ်လို့ထိခိုက်ဝိုင်းလဲဝိုင်းအဲ့လက်နဲ့ကိုကောက်ပြီးကျွန်တော်တို့တက်ပြစ်ကမယ်တဲ့အဲ့ကြောင့်ကျွန်တော်လက်နဲ့မရှိတဲ့ကျွန်တော်တို့လက်နဲ့ရှိတဲ့အကိုနောက်ကိုကျွန်တော်တို့ကတ်လိုက်မယ်တဲ့တကယ်လို့ဆရာတို့တက်သွားလို့
过路的话，踢开路来玩，然后路偏不，婚姻没压住，哎，人家个双双玩嘛不，哎，人家我搞不起来，路别买了，哎，路谁的呢？人家没喜欢的，路人家请你带我问你的，就那路你爱的，你爱喜的，哎，路谁讲是嘛？人家保险的喜也大呢，上元买的人家的喜也大呢，把叫，都路深深夜的嘛，奥米拿来说的钱，都路没谁弄的，路的呀，他上我白上他路，哎，路人家的呀嘞，我都他们别在乎。俺家母都说是不会的，里里松松的啦，撇着都讲不。路途说个比较，这啥的呀？跑你的高呢，撇着都讲不。闹哪么带不会的嘞？都说凶的有嘛呗，悲伤的也有嘛呗。喏，胡说的些，你可能是地少他开的这么多啊？喏，你帮苗苗说地少他开的这么多路，标的是公司呀？啊，胡说嘛，是公司也他妈的小嘛，松松不的难免的有松松的，嘛标标不的真应该会的标标的，嘛带不的是地的物业的对你呀的。哎呦他把来说的是这啥的呀也经常我迷你的不呢哎呀我哎这啥的呀也经常是迷你的嘛呗。哎呦这么老大米大叔迷你的就能表表现那个。他们都对面也看一般没漏呢。老弟欧闹没奶呢。他们都对面有碰杯比漏你的 information 没压边的拉来说的。他们都把老弟买油烟散来把老弟他们都对一口的年片的来说的就能做啥路呀的。好了他们都把漏嘛没漏奶奶呀的哟。哦，来么嘛嘞？啊，林兰那边，林兰那边，说比如嘛，看那林肯那样的，看明儿路啊，估计的大梅、盖梅、龙的家中梅，哎呦，看明儿路别话么说，路路过这啥么跑板嘞？看明儿路收他嘞，这啥的？看明儿路收比较利利，都看腰板里面，喏，谁不会说了？都得过得西边么？不都家属墓里面比不老天那边切腿来的，冬天在地上地嘞，这么多的烟呢，看明儿路你可能是不老天偏不广播楼里来说的，看明儿路来地嘛吧，哎啦，今朝路砖路毛，看明儿路这啥跑的皮路，这啥树呢啦皮吧嘞，哎啦，路路不个也地皮了嘛，明明生生林稳吧，不帮上月吧，哎，今朝路户前梯有，看明儿路不嘛，谁么那边呢？你这边呢，就说你这说的，看明儿路地不高呢，对的，今朝路啊，亏了好一个男人，都来他家嘛呗，皮的。哎，今天姐姐表演了，看明儿路来对比了嘛，就说嘛，撇吧的，不咯？第二个，第四大米大组问的哟，这么多大的哟，就喏，连问不，喏，比如把个一地不，就喏配合吧的，谁会的？喏，谁会嘛？谁会没有来有改的哟？别别在咱省了，比如内领导嘛撇吧的，哎，就喏没谁背的吧？哎喽，哎喽，就喏别把就那个，就喏路比如路路内来，就喏路也。结果就搞回来不？就那苦来轮比罗嘛，还没下来时间嘛，把我们别家吧哦。没事的嘞，就那边就哥们的，就那的交警的下来接比罗嘛。就那 reply 别家的比罗嘛 ，reply 编码没？不过伊的 reply 那边，就那拢好吧哦，路雷嘛，别家的就是说叫 PDF 别，喏，十六几呢？伊他嘞，喏，没用的 video 搞考记录下来，喏，喏，哈拉说的你来干嘞没？哎啦。都唔好，就攞計嚟咩？都唔好，乜都計嚟咩？都唔好，都要要，哎嘛，即是暑假都要要計嚟咩？咯，喏，喏咯，即是暑假 PDF 嘛咧，故事要搞，道路呀咧，哎咪用完故事要搞完，你拉俾 PDF 哥考虑呀咧 ，PDF 哥考虑嘛，故事咩难有，咪对呗咧，路尾端咪拆板咧，然后我讲嘛哩咧，实拆真咧，所以，哎呀，四板咧，咧 PDF 哥考虑拆家吧，飞波完咧 ，PDF 嘛，好波地波嘛，波咧，都要故事咧，嘛波啊呗咧，谁看你呀咧？不老板呢，倒霉吧嘞！不老板呢，倒霉吧嘞！三千钱，比如高考，比如面南机，比如四百八六，喏，俺老表老家吧，喏，俺家母今朝都苦，今朝也忙为啥？比如嘛，高考那边，今朝家父得回俺妈单位谈商呢，今朝这一问，家父是家母得要你呢，表来单位嘛谈商，谈商官没要的嘞，钱你得拉多对嘛，今朝。家有的会爱也也不的对，就那还没下娃下多把没，哎，还没搞了就那龙的呀，罗杰马的，还没搞了，这龙武东厂加把的，你们我也咯，你们我东城老加把的，哎咯，哦，拉比罗嘛，套板别加把红了。喏，拉比罗嘛，套板别加把红。就那来轮比罗嘛，也蒙为么下来，加拉那边比，就那闽南表来的，所以啊个头版的请假人，就那也蒙为么下了五路，就那闽南表的，就那啊对卡西西边是带起码的，哎咯，胡闹半夜咯，所以啊咯，带不来的皮拉来看嘛，基层的，哎，人那都没把握不，基层股，
ထိုက်တဲ့နဲ့အနေထားလောက်ထိတော့ပေးပါတယ်အဲ့ဒါကြောင့်မို့ကျွန်တော်လည်းအသက်ရှူချောင်းတဲ့အနေထားလေးဖြစ်တော့လူတို့လည်းလွတ်လပ်ပါစေဆိုတဲ့စိတ်နဲ့ကျွန်တော်ရမုံငွေမရှာဘူးပေါ့နော်ဒီနေ့ကတော့ကျွန်တော်ဗာစိတ်ကူးလေးပေါက်လဲဆိုတော့ကျွန်တော်လည်းစစ်ကြောင်းတောင်းဝင်ပြန်ကြံရမယ်ဆိုတော့စစ်ကြောင်းပြန်လဲဖွဲ့စည်းဓာတ်တွေရောစစ်ကြောင်းတောင်းဝင်ကြံရမယ်ဆိုတော့စစ်ကြောင်းပ
ရံမုံငွေမရှာပြဖို့ဖြစ်နေတာပေါ့ဒီနေ့ကတော့အဲကျွန်တော်ညီလေး3ယောက်တန်ရရတယ်ပေါ့နော်တန်ရရတဲ့ချိန်မှာကျွန်တော်ဆင်ပေးထားခဲ့တဲ့ helmet နဲ့ vest ကြောင့်သူတို့အသက်ရှင်ခွင့်ရသွားတယ်ပေါ့နော်အသက်ရှင်ခွင့်ရသွားတဲ့အတွက်ကြောင့်မသူကလာပြောတယ်ဆရာတဲ့ဆရာရဲ့မြစ်တာကြောင့်ကျွန်တော်တို့အသက်ရှင်ခွင့်ရသွားတယ်ဆိုပြီးတော့မှဟိုပေါက်ပြဲသွားတဲ့အုတ်ထုတ်လေးနဲ့အဲပုံးပယ်သွားတဲ့ vest ကိုလာပြတယ်ပေါ့အဲ့ဒီချိန်မှာကျွန်တော်တတိဝင်သွားပါဗော။အော်ငါလို့ငါသူတို့အချိန်ကြီးအကြာကြီးလေးလို့ရှုခဲ့တယ်လို့ဖြစ်နေတယ်။ပြီးရင်လည်းကျွန်တော်ရံမုံငွေမရှာဘဲနဲ့အဲ့ဒီပစ္စည်းတွေလည်းကျွန်တော်မဝယ်ပြစ်ဖဲနဲ့ကျွန်တော်ဒီဘက်တက်ပွဲထဲမှာပဲနှမြုံနေတာအချိန်ကြီးကြာနေပြီဗောနော်။အဲ့ဒါကြောင့်မို့ကျွန်တော်သူတို့ဘက်ကိုလည်းပြန်ကြည့်အောင်မယ်ဆိုတဲ့စိတ်နဲ့ကျွန်တော်လက်နဲ့ခရင်အလူငွေလည်းမကောက်ဖဲနဲ့လက်နဲ့မဝယ်ပြစ်တာလည်းကြာပြီ။ဘာပစ္စည်းအတွက်မှအလူငွေမကောက်ဘဲနဲ့ဘာမှမဝယ်ပြစ်တာကြာပြီဗောနော်။အဲ့တော့ကျွန်တော်တို့ကတော့အခုအဲ့လိုမျိုးလာပြောတဲ့ချိန်မှာကျွန်တော်စိတ်ဟိုသူတို့သတိရတယ်အများနဲ့တော့သတိရပါတယ်ဒါပေမဲ့ငါလှုပ်ဆရာတွေတစ်ဖက်မှာပြန်ရှိသေးတယ်လို့ပြန်တွေးဝင်လာတော့ကျွန်တော်အဲ့ဒါစစ်ကြောင်းရုံးကိုမရောက်ခင်မှာကျွန်တော်ဒီကြားပြူတက်ခွဲငါအတွက်အဲကျွန်တော်ရမုံငွေရှာဝပါမယ်ကျွန်တော်ဒီတလအတွင်းကိုအုတ်ထုတ်အလုံး100ရကြင်ပါတယ်အလုံးအုတ်ထုတ်တစ်လုံးကိုမြန်မာငွေ3သိန်းပါအဲဘတ်ဆိုရင် 3,000 ကျပါတယ်အဲ့ဒါကျွန်တော်အခုပြေးမှာကျွန်တော်ကိုယ်တိုင်ရှိနေမယ်အဲ6အခုလက်ရှိ4နာရီပါညနေ4နာရီကနေပြီးကျွန်တော်ညနေ6နာရီ9နာရီအထိကျွန်တော်ကိုယ်တိုင်ပဲတောက်လျှောက်စာပြန်ပေးပါမယ်အခုကျွန်တော်ဘယ်လောက်ရလဲဆိုတာကိုကျွန်တော်ကြည့်မယ်ကျွန်တော်လည်းတူတူဘသူတွေကယုံယုံကြည်ကြည်ရက်တည်လဲဆိုတာလည်းကျွန်တော်ကြည့်ချင်ပါတယ်ခင်ဗျာ3သိန်းဆိုပေမဲ့တစ်လုံးစာလာလှူရမယ်လို့ကျွန်တော်မပြောပါဘူး5000လဲရတယ်1000လဲရတယ်2000လဲရတယ်3000လဲရတယ်ကျွန်တော်အခုလိုက်ချပြီးတာနဲ့ကျွန်တော်စောင့်နေပါမယ်အဗျူဟာ464ယောက်ရှိပါတယ်ပြီးလို့ရှင်လဲဒီ like ကိုသူများ devil string လင်းတာတွေဟိုဗီဒီယိုဖိုင်ပြန်တင်တာတွေဆိုမယုံပါနဲ့ justice ဆိုကြ pdf page တခုတွေကနေပဲလွှင့်ပါတယ် page ရဲ့စလုံးတွေကအကြီးဖြစ်ပါတယ်လှူမယ်ဆိုရင်အတန်ဖိုင်တောင်းပါအနည်းဆုံးတော့ကိုဇွဲရဲ့အတန်ဖိုင်ကိုတောင်းပါအဲတေချာတိကျင်တဲ့ဆိုကိုဇွဲရဲ့အကောင့်ကိုတောင်းပြီးအကောင့်ကနေလာဟိုင်းပြီးတော့မှကိုဇွဲရဲ့မျက်နှာကိုဗီဒီယိုခေါ်ပြီးကြည့်ပါဘယ်လိုထည့်ရမလဲဆိုတော့အခုလိုက်လွင့်နေတဲ့ဆိုင်းနူရယ်ဘယ်လိုထည့်ရမလဲဆိုတော့အခုလိုက်လွင့်နေတဲ့အကောက်ကနေပြီးတော့မှလာဟိုင်းလို့ရတယ်နော်တဲအီးဖြူလှူမယ်အဲကျွန်တော်လိုက်လွင့်နေတာအစ်စ်ဟုတ်လားမဟုတ်လားဆိုလို့ရှိရင်ကျွန်တော်ကိုမန်လေးတွေကျွန်တော်ဖတ်ပေးပါမယ်ခင်နွေဦးခင်နဲ့ဘာဒေလာလောင်ဩဟိုမှာခွေးကိုဆုံးမပြီနော်ကျေးဇူးပါအဲယူလွင်တဲ့တလုံးလှူပါမယ်ကိုဇွဲတဲ့တိုင်းခူပါအခုပေးရမစင်ကြောင်ဟိုင်းပေးပါကျွန်တော်ညီလေးတယောက်ကိုကျွန်တော် reply ပြန်ခိုင်းနေမယ်ကျွန်တော်အဲဒီမှာကျွန်တော်ဖတ်ပေးနေမယ်နော်အဲဟာရာတို့ရုံးမှရှိလားမသိဘူးဟာရာကိုဖုံးဆက်ဟာရာကိုစာပြန်ဖို့ဟမ်အော်အေးဟုတ်တယ်မင်းဖုန်းနဲ့ငါ wifi လွှင့်တာငါလိုင်းရမမိဘူးအမေကိုပါဆိုဖုံးဆက်ရုံးကျောင်းဆရာဆက်လိုက်ဆက်ပြီးတော့မှပေးမှာတစ်ချက် reply ပြန်လို့ဒီမှာအာတမ်းနီးလိုက်ပြရဗီဒီယိုကောခေါ်နေပြီလေတဲ့ဗီဒီယိုကောခေါ်နေပြီလေဒီမားလေးစကားပြောနေပြီလေဘာလဲဆက်ချက်ချင်းလို့လားဟမ်ဟုတ်တယ်လေကျွန်တော်ပြောတာလေကျွန်တော်အကောက်ကြီးကိုစွအေးလေကျွန်တော်အကောက်ကနေပြီးတော့မကိုစွဲအကောက်တူအဲ့ကောင်က Lion Battalion စစ်ကြောင်း NGO ပြီးဟိုဘက်လှည့်ထားတယ်ကျွန်တော်ပုံတင်ထားတာအော်မလေးတွေကိုသိရမလားအမအဖင်ကြီးတယ်ယင်ကြီးတယ်လိုက်ပြောတာအဲ့လိုမအောက်တန်းစားပတ်စံလဲလိန်သေးတယ်သူများကလည်းအဲ့လိုလိုက်လုပ်သေးတယ်အဲ့မှာကျွန်တော် helmet အလူခံနေတယ်လို့သူများလာလူလဲလူရှိတယ်လို့အာညကြရင်တဲ့လာပြီးတော့ညကြရင်လာဝယ်မယ်နော်တဲ့ခင်မို့မို့ thank you ပါဗျဂျပန်လိုရေးထားတယ်စာပြန်ပေးနေတယ်ဩဟုတ်တယ်ဟုတ်တယ်စာပြန်ပေးနေတယ်ဟိုဟာရှိတယ်ဟိုဟာလည်းရှိတယ်မာစီးတီးရှိတယ်အခုဂျပန်မာစီးတီးရောက်မင်းရလဲဂျပန်အကောင့်နဲ့အခုစာပြန်ပေးနေတယ်ဆရာလို့ရေးထားတဲ့ညီလေးကအဲကျွန်တော်တို့ညီလေးပါရုံးကညီလေးပါအဲ့ဒါသူ့နာမည်မာစီးတီးလို့ခေါ်ပါတယ်မာစီးတီးကို reply ပြန်ပေးနေတယ်တဲ့
Maru biji esin itu ya minum kini bi ne ma, tema bayar ni me. Thank you ba brother, ini bahan pun bawa. Jangan lupa biji ada, biji ada. Jangan lupa long ni dah, mau jangan lupa lulu dah buat wini dah. Bahan pun cuci cair dah jual ya le. Tetapi lu me kuzai ini, tu thank you ba. Jisu tema le biar jangan. Tapi ayah wanda pun bawa le, di ni. Jangan biar le, jangan tiga tiga ya wabi. Ada macam song song wala, bajang le sura jangan. Di lai cha biar le, nak terus sembunyi dulu macam jangan. Betul le,红色的了，好了，啥车呗？备胎了，啊？备车了，这都好蓝马不啊？不战马不？穿穿皮不？扒皮了，拉不子？拉一叉。你过来屋里的没漏着呢，看一下，当然也来爸妈们的，当然也了爸妈们的，没包，当然也了，当然也得啥带，漂漂亮亮端的了呗，看你家就行。过天拿来路的得啥跑皮皮了吗？过去偏要拉拉的，洗的好了，谁没搞我边？他们没正来我呢，看见屋里大金，看见水牛大金偏的也来洗了，他们爸妈没正来我。老阿妈呗，宝贝，有钱是阿们修。这道嘛，搞住对的呢。今朝过岁啊，这道我们都买，宝贝。把皮肉来说，这道啥包来钱嘛？今朝我汤来要你了。我今朝这道啥包来钱嘛？汤来要你了。这道我们都来铺过呢。我都来到今朝，我们都得铺片的呀，宝贝。哎，那都苦啊！今朝这道个，今朝来我们都拿家了，我们都得铺。那我本来总部是阿们修，哎，当然也比人好嘛。这道个来外高楼来着，今朝阿弟讲来今朝。哩哩喳喳，苦情的白高的有嘞，就那哩哩喳喳来哪嘞？啊，苦情的白高啊，没没那没那米的有嘞，就那白高老板嘞。大理路路牌都说了，就那雷皮饼、啊，再送说了了，大理路路鸡肋都撇牌嘞，饼那乌雷皮的乌眼都撇牌嘞。哎哎的说了的，就那得钱的有，就那对当里当他们修过，那就那当嘛嘞，饼子路不上来那苗了不咯？哎咯，就那嘛当那啦说了，大理路路鸡肋都大老白洗了。哎呦，大理路啊，啥比这啥跑的闹嘛了？都有的心里就那高楼撇来比的啊，心难不长别找我呢。对面家给嘛，屋里比着屋外路啊嘞，俺不来嘛，说话嘞闹嘛嘞，都是心里嘞就那特别着难不长别找。别话没说，就那个好亲戚，当然也得嘛，远远亲戚心里容呗，不爱搞过来，远远亲戚老内容呗。哎呦，就那都地多嘞，也没打住嘞，奶奶啊嘞。老爸，看伢罗，苦内疚没内疚，叫家有嘞，带来吃嘞拉来的。我们说要家有嘞，阿家来家把家内文边的老开别机嘛，收到内文来滴啦，开别机的嘛，没拿撇钱的少包，说把的嘛，阿讲老少包了，阿讲没事的，滴啦么啦，我晒发的收拢啊，就那路啊摘开啊啦，滴啦，少便宜都少便宜都，比的比要少包嘛一撇哇内文，滴啦么啦，这钱的阿罗，这钱的阿罗少便宜内文啊，偏嘛罗爸妈少便宜没漏也有，我开别机嘛，滴啦么啦。没拿撇钱的了，可撇钱嘛？没拿撇钱，比了，对不啦？宝马的家的，阿罗嘛，奥丹萨火车路那的哟，奥丹萨火车路那的哟，阿大伯的家的家的了，奥丹萨的搞明个啦烧那哦，对不啦？阿现在季节明明到要家的老内的，你连你妈来的有嘞标准嘞，阿过去妈妈，阿在十七年十公里要来的，你连你妈来的有嘞，叫那马进嘞，你连你妈来的路，龙岩的东内嘛。龙岩嘞，东岸嘛，古路多点你嘞，南岸多点你嘞，密码南岸嘛，阿那对木的库撇开吧嘞，阿那的，阿那你嘞江海阿边个啦，木后边嘞，古路也哪个古，是欧苏干的比多嘛，打开啦撇吧嘞，古路多点你嘞，到小喷票你嘞，密码南岸也阿哪个呢，密码南岸对嘛是的，龙岩的也阿哪个古，没有来乌上嘞，是苏亚的库个撇西个吧嘞，撇西个比多嘛。哎，你平时木呢？露露，那些木的，比如拿来看嘛，露露的呀。当然也是的，苦看当然是个啥人生来个的。哎咯，就那都当然嘛，拿你的，苏北的平时的，带回回来，苦钱嘛。啊，奥明路你把骗你皮不？哎咯，龙岩的冬天嘛，啊，但是冬天还是得的可怜的呀，苦钱嘛，是叫你皮皮。都如话，第一叫你刚刚拿来钱嘛，拿来没？就那卡昆对奶，卡昆对奶，龙岩的冬天，龙岩的冷天嘛，把你撇开拿来。就那都龙岩的，就那都是热的呀。不老的也是看个呀啦嘞，不老那几只啊讲嘞，
对的米包嘛嫁给伢了嘞，就那路也想想妈的，就那路也碰到急的呀，阿那先生那个赶快用呢，不是那赶快用呢，就那路不老的爷爷是在边边上呢，楼开伢的说的拿机子呀，这里有就那卡混子呢，卡混子呢边表边被装嘛皮包的不，啊估计嘛在十强内皮来的，轮开的。东那个是东的，你妈来你来的，啊！后天嘛，十块的皮来的，轮开的东的那个十零的克来的，后天嘛，十新的皮来的，啊！轮开的东那个十二的克来的啊！这就地坑啥子的，哪几只啊的，毛的只啊的，新的只啊的，刚刚我没追着，没追着嘞，咱们后天嘛，那对面那的不怕的，有几位带来的、吃来的、弄来的，你来弄，你妈来弄也麻了，没好包。大伯妹妹喽，大妈也没地养，老的多的，妈，哎呦，大妈也地养，就那路边边边路嘛，女伯妹。他们楼开的，谁讲的？一十开的，一十开的，半夜流了，边边米罗嘛，下边的嘛，皮巴的，我喏，哎了，后个克里的了，皮罗姆好布，大边买，啥么牌？阿的罗呗，他们有么店？干罗呗，哎了，米罗干包呢？七十米罗么大板呢？龙哥嘞，冬天是了，最威的旮旯么？五 ADA 股表演米罗演威瓦里面，哎了，龙哥嘞，冬天嘛，把的皮开来说的，过开我的吃烤鸡吧，哦，你问说的，可别嘛，没拿皮钱米罗嘛。奥丹啥的讲，带来七里楼里的，你妈里都骂着不好，谁讲是去嘛？啥么打开的，骂的不？谁讲是也身体奥嘛表温的，都的骂的，你妈里都也米巴的也，谁讲是身体奥讲的用出破手的，三那个今天么特别的楼里骂的不？哎咯，哎的骂的哟，今朝都就变多没不？喏，哎的这一交流今朝都变彪啊没？哎。DV ban shi la re shi ba re khmya messenger ma hain bi ba no ma na lu ne da le de min a law daw taw la re ba au taw la lo mi ya saw taw da ye eh chano messenger le de phat bi message eh phat bi me tu le ko zwe ne tu taw lan ye ma be game ma jam ma ba si de chesu ba khmya chano aku a ro大家好我是耶伯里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 我是你拿来的老杜啊老表杜啊表表情了吧就那边吧表情目的呢跟我吧这一路就那么表吧路里啊表情真的太单价吧了表情真的来的真的卡来太单了没人来太单了咱们什么都表情真皮肤了路了我别什么都表情真的了不必要嘛太单了吧哎呀都不怕嘛都是也弄老母今年目的呢，这边新军骗你了，今朝都没干过包。咱们谁讲是呢？不得比了嘛？谁讲是老家回家的也比了嘛？可别没大骗钱的了，今朝表达吧，喏。不过也某地某来没修，都也没嘛嘞，今朝爱一家来么好。哎咯，今朝爸妈不过也某地某没修。哦，我那没修了，今朝都阿伯给了说到你问啊，都也晒发的有哪趟比了嘛？少便宜说比了嘛？少元。哦，买来一大票喽，对不啦？哦，哪趟个呀的便宜啊？俺们庙里楼多，千万喽，啥一大半生呀？千万喽，千年数的叫我们标了，真的不亏某地某庄爸爸哦。哎，那个等你苏娘你来的，看那贝贝他把那骨髓，哎，他来老老你那边，亏的银行不这边，亏的有给我们塞呢，就那路路就那路路没，就那路路就那路路家没，就那户也没为啥你的，还没破例的，就那拉铁皮吧，就那库没塞的，怕被你吧的，实在也有塞被人家吧的，表外什么表屋的，楼啊皮啊的，面都好大玻璃，包括也在那个乱烟的。看到以后，个接着拍阿种片片钢筋白板子的 Mary Mary 人的 ，Amen。Hi， 明个喇叭 ，Hi Hi Hi Hi。
Okay, aku apa lawan ya bila, eh ma, cina cipi membawa, cina orang aku ada, masih dia upah bini dia tu cawu. Mitabi dia nyaca teh kai menor, sinure, grand sora yang mubah mawa tu sorry, eh ya, kiche, pa, Jesus dia mana jual, grand sora yang jual. Jesus de mare, le kran. Abi jiwa biwa bilar, le okay ba bia. Okay ba, lono lalau ro mesi de ba, si de lalau we tar le bono. Ba le tu mian le. Kecil yo. Jesus de mare ngam mi wa le. Ay, Jesus kuba sayo. Ay, mi wa le. Sayu de Jesus kuba sayo no. ใครสอนอะไรตอนนี้ใครสอนอะไรเนาะมันไม่เป็นนะเจ๊จิ๋วก็ว่าใส่ยังไม่ว่าที่ก้าวมันเลยกูงาตัวมันเลยได้ก้าวไหมลาเมนอ่ะเลยลาเบียโอเคเบียที่ก้าวมันเลยเลยที่ลาโกงที่ก้าวไหมเบียที่ลาโกงที่ลาโกงที่จะเราจะเจ้าเนี่ยไหมเบียที่ลาโกงที่ลาโกงที่จะเราจะเจ้าเนี่ยไหมเบียที่ลาโกงที่ลาโกงที่จะเราจะเจ้าเนี่ยไหมเบียที่ลาโกงที่ลาโกงที่จะเราจะเจ้าเนี่ยไหมเบียที่ลาโกงที่ลาโกงที่จะเราจะเจ้าเนี่ยไหมเบียที่ลาโกงที่ลา
dia ni ni dekah dekah la wan syabi dek pungsan nyule pih kong pih nai ni. Di jono cahpiu dekway ngau kuzahpiu bi syara lo di like liya nausom pih mebya. Ajaun mu jono sejauh sejauh mu dia ni ni makan dua game a. Jono cahpiu dekway ngau masih dek jebolio. Jono di hebat long dia pih zib ke jene. Ero jono jono Eri eri hema liri ya jenai wabya. Lama eri di sana bukan eri drone ni. Ni leh ya, memang aku awam. Memang sekarang pun biasa leh jahin leh film. Jala boom sih jenai. Memang drone, mana ni amat tau mula hala. Memang ya betul memang lah orang table pinbo gombo low ni leh berada di la. เฮ้ยเนี่ยคนนั้นจะจำมาหรอเนี่ยคนนั้นจะจำมาหรอคุณผู้ชายนี่ลงในดูข้าวไปนี่ละตีละเฮ้ยเอาเลยตีละไม่รู้สิคุยเลยน้าเลยละไม่รู้พอโชว์เลยพี่อะไรละกระโดดเลยกระโดดเลยพี่อะไรละฮะสักก็สักสิ่งน้องไม่ใช่บอกดีกว่าห้องนี้สุดสิคุยสิคุยบ่มาสิ่งเราบ่สิคุยบ่มาสิ่งเราบ่ ลาเมย์ดีเทปูเจนเนอร์โดนนี่เลยนู่เลยนู่เลยนู่เลยเนี่ยฮาวิซานเนี่ยเปลี่ยนรูปร่างสักกูไม่ใส่เด็กกองเลยไม่ใช่โจงเราลาเบียวเลยมาดูเราฮาวิซานไปสิจีโจงมาไกลงดีละฮาวิซานเนี่ยเป็นมิลเตอร์ทูมาตัวบอกละ Di, yang ni kena sedam roh ya beradu like ku ni dia. Drone ni shallow, drone ni ni laje, baje. Yang aku ni lana jadi mesir tu drone ni tahu ni dah. Lampir siapa, lampir dah jauh laut deh. Wah, belau main, belau, belau, belau. Alam juga. This jang away me jauh deh. This jang away me jauh jauh deh. Lana deh mesir lu aku. Oh, tadinya lau jauh deh drone ni dia tahu ada. Elok ni kena sedi sah tarik standar amia. Beradu siapa tu like ku bi drone ni like tahu ni dah. ไม่อะซาเลยดีละเฮ้ยเอาไปเอ้ยเอาไปเอ้ยไปตาตาไปดีละไปเอ้ยไม่เอ้ยเนี่ยเอ้ยลุยอะไรตาไม่เอ้ยเนี่ยเอ้ยลุยไม่เอามินุบ้ามินุโจงใจตลอดโตมารู้จอบุมเส้นสานเลยตัวบอกละไปเอ้ยไปเบต้าตาไปตาไม่เอ้ยเนี่ยตัวเอ้ยลุยไม่เอาเอ้ยลุยเราอยากเราก็ตาไม่ยืดตัวทำไมไปเอ้ยลุยตัวเราลุยไม่เอาจ้าละจ้าละเฮ้ยเนาะจ้าละเฮ้ยเนาะ พ่อมาเลยสิยาเลยเขาเลยพิจารณาเลยแต่เขาเลยยังจะสู้รู้บ้างรู้สาวบอลเลยเพราะแกถ่ายพิจารณาเลยเราจีบีรู้ไหมพิจารณาเลยไม่สู้เปล่าไม่รู้ว่าเขาเลยอินทัดได้ไหมเลยดีละไม่รู้สิรู้แต่สิเลยสาวบอลเลยเปล่าบอลเลยสาวจีบีรู้เขาเลยมาจีบีรู้หมอบีเนี่ยจ้าละไม่รู้เจสุดเด่นเลยเจสุดก็มาใส่อ่ะไม่รู้เจสุดเด่นเลยจังบ้าตาบ้าตาสกัดยาตรงสังหารมีน้องเลยพิจารณา ไอ้นู้นสาวบอลเลยสิรู้เขาเลยหมอบีเนี่ยละ
บ่มาเลยเดี๋ยวบ่ว่าตลอดตะนาบ่กองเลยตรุบ่ถ้วยบูละล่ะสวยรู้บ่รู้ดอกท้ายงูนี่แหละบ่ว่ามาดิล่ะไม่เอาไล่หนอสมีกอยุ่มป่องเลยเอ้าเมรุไม่เอาไล่สิเมรุสิอูติจุ่มไม่เอาไล่ยุ่มเปลี่ยนจิฮะโหลอเดอะรีนเนี่ยสมีกอเนี่ยดูล่ะลูกคุยอยู่ตะนาลูกสมีกอหมู่ดันลูกขอมั้ยสมีกอหมู่ดันบ่แลสมีกอเนี่ยหมู่ดันฮะลอเดอะรีนเนี่ยสมีกอเนี่ยดูเด้เมรุไม่เอา เอ้ากูดีแล้วว่าพ้นสะไหลงางามายำมงวยตะแช่ชาเลยโหลไผไผกูมาไผไผกูขอแล้วสมีก็ติดาไม่รู้ไม่เอาไหลอยู่ว่าล้อล้อแต่รีนเนี่ยสมีก็ยุ่งเนี่ยดูเลยตรุโดนว่าเสร็จแล้วเสร็จเลยเสร็จเลย ဗါလဲရတ US တောင် drone နဲ့တိုက်နေတာတဲ့လာမဲတဲ့အီရန် drone တွေတဲ့အဲ့ကြိုင်မကူနဲ့ကြောက်ပါကြီးမပြောနဲ့မင်းတို့ပဲပြောလိုက်ပြည်ပအာကိုပစင်ရိုးပြည်ပအာကိုပစင်ရိုးမင်းတို့ပဲကလားကိုမုန်းနေကလားကိုမုန်းနေတယ်အခုကျတော့မင်းတို့ကလားတွေရှိရ drone တွေသွားဝယ်နေပြည်ပကိုအာကိုနေတယ်မင်းတို့ကောင်းနေရတကယ်တကယ်တကယ်ဟဲ့အောင်မင်းတို့ဘယ်နိုင်ငံပဲဝယ်ဝယ်မင်းတို့ရဲ့အုံနောက်က မင်းအောင်လိုင်းကိုမင်းအောင်လိုင်းကိုယုံကြည်နေတယ်ဆိုတော့အုံနောက်လူတယောက်ရဲ့ brain level ကဘယ်လောက်ထိရှိလဲဆိုတော့မင်းတို့ drone မမောင်းနဲ့ငငယ်တုန်းကတွန်းနဲ့လဲသီးလားလေးဘိန်းတက်ပြီးတော့တေကွင်းနဲ့ချီတာအဲ့ဒါပဲလိုက်တော့မင်းတို့အစင်ဟာအဲ့အစင်ပဲကြားလားမင်းတို့ Iran က drone တွေသွားဝယ်နော်ဟုတ်လားအဲ့ကျတော့ကလားမမုန်းတော့ဘူးကလားဖို့ပါမှာဟမ်အဲ့လေအခုကျတော့ကလားဘောပါမှာမင်းတို့အဲ့ဒါကျတော့ကလားကိုမမုန်းတော့ဘူးကလားဇွတ်ဇွတ်ချစ်ဖြစ်သွားပြီ ပြီးရင်မင်းတို့ပြည်ပအာကိုပစင်ရိုးငါတို့အမေရိကန်ဒေါ်လာစားဗာဖြစ်တဲ့ညာဖြစ်တယ်ဘယ်ဒေါ်လာစားလဲဒေါ်လာလာရရင်မင်းတို့ချီးအောင်ပါအားမှာမဟုတ်ဘူးကြားလားအခုကျတော့မင်းတို့ပြည်ပအာကိုပစင်ရိုးပြောရင်မင်းတို့အခုနိုင်ငံခြားနေဒရုန်းတွေသွားဝယ်ရဟုတ်လားဟမ်မင်းတို့အုံနောက်ကမင်းအောင်လိုင်းကိုယုံကြည်တယ်ဆိုတော့အဲ့အစင်လောက်ပဲရှိတယ်မင်းတို့ကြီးရငါကြီးရလို့ဖတ်ပေးနေတည်တယ်ပျော်လို
နေနေသူစိုးမိုးတယ်အဲသူများကိုသွားပြီးတော့ညီမတွေထောင်ထဲဝင်ကျင်တာလားအဲ့ဒါငါတို့အကောင်ဆောက်ခွဲငါတို့ယူကြီးတွေကလိုက်တက်လို့ရှင်အဲ့ဒါသိရမလားအကျန်းဖတ်တယ်အော်အောင်မယ်ငိုအောင်မယ်အကျန်းဖတ်တယ်အကျန်းဖတ်တယ်ဘာမှကြီးဆိုအော်ငိုအောင်မယ်ဟဲ့ဟောဗရက်တွေရယူကြီးတနိုင်ငံလုံးရှိတယ်သိလားရှော်ထားတာပဲရှိတယ်နိုင်ငံရေးတည်ဆောက်နေလို့ရှော်ထားတာပဲရှိတယ်ကြားလားနင်တို့ကောင်းနေမြုပ်သွားမယ်Justice ဝကြာ PDF definitive လို့လို့ရလဲရှင်။ကျွန်တော်ဒီလကုန်ထိရပါတယ်။ဘောဒိုးလုံးဒိုးလုံးဘောမဲကြီးမနေတာဟုတ်ပါအကောင်လေ။ကလောပါကလာပဘာတွေလဲမင်းတို့ဘာတွေလုံနေကြတာဟဲ့အောင်တောသားတွေဘာတွေလုံနေကြတာလဲနှုတ်ဟာကြီးအကြီးတွေပဲကွာကြောက်စရာကြီးဘာကြီးတွေလည်းမသိဘူးကလေးတွေကျန်းဖတ်နေဟုတ်လားဟမ်မင်းတို့မစော်ကားတယ်နော်ဟဲ့အောင်ဟိုက290 290စောက်တော့သားတွေမင်းတို့ကိုမင်းတို့မင်းအောင်လာရဲ့တက်ထဲမှာဘာတွေပဲရှိလဲဆိုငါတို့ကစစ်တက်ထဲမှာနေပြီးကြီးလာတဲ့ကောင်တွေတိလားမင်းတို့ drone မောင်းဖို့မပြောနဲ့မင်းတို့စစ်တက်ထဲမှာ drone ကင်နိုင်တဲ့တက်ချက်ကြီးစီးရဲနှစ်ယောက်လောက်ပဲရှိတယ်အဲ့နှစ်ယောက်မှာတယောက်ကဖုံးမရှိဘူးခိုးမရမှာနေလားနှစ်ယောက်တော့ပဲရှိတယောက်ကဖုံးမရှိဘူးခိုးမရမှာအဲ့တော့ကြံတဲ့မင်းတို့ရဲ့စစ်တပ်ထဲမှာဆိုလို့ရှင်ဘယ်လူတွေရှိလဲဆိုလို့ရှင်ကွာစစ်တပ်တက်မှာဆိုတင်းမှာဆိုရင်တက်မှုရှိမယ်ကွာတက်မှုရှိမယ်ဘိုးကြီး3ယောက်ရှိမယ်ဘိုးလေး2ယောက်လောက်ရှိမယ်တက်ချက်ကြီးစီး3ယောက်လောက်ရှိမယ်ကျန်တာတွေကတော့အခြားစင်းပေါ့အဲ့တော့မင်းတို့ဒီတက်ချက်ကြီးစီးကနေအပေါ်ပိုင်းလောက်ထိကအဲမင်းတို့ drone တွေဘာတွေမောင်းတက်ချင်မောင်းတက်လိမ့်မယ်ကွာသိလား
ဒါပေမဲ့အဲ့ဒီကောင်တွေမောင်းမယ်ဆိုဘယ်ကောင်စစ်တိုင်မလဲဦးစီးပြီးတော့အဲ့တော့အောက်ခြေအဆင့်အခြားအဆင့်ရဲဘော်တွေကိုဒုံမောင်းခိုင်းမယ်ဆိုလို့ရှင်အောက်ခြေအဆင့်မှာလူပြိုလူလွတ်ရဲဘော်ဆိုတာလက်ချိုးကြီးလို့ရတယ်သိလားစစ်တပ်ထရေထွက်လို့မရတဲ့တာဆန်အဖိုးကြီးတွေပဲကျန်တော့တာတာသမီးမြီးတွေနဲ့လုံးပယ်လိုက်နေတဲ့တက်ချက်ကြီးတွေအခုမိလိုက်လို့ရှင်အဖိုးကြီးတွေတက်ရဆရာတော်မရှိဘူးသိလားငရဲကြီးမှတော့ကြောက်ရတယ်အဲ့တော့အဲ့ဒီအဖိုးကြီးတွေပဲရှိတယ်အဲ့အဖိုးကြီးတွေမင်းတို့ဒုံမောင်းခိုင်းဖို့လားတုံးပြီးပြီးသေးနေမယ်ကြာတာတုံးကလေးကြီးပဲဆောက်တော့သားတွေမြင်ဘူးလားပြင်ပါတုံးဟမ်တုံးမြင်ဘူးလားပြင်ပါဆောက်တော့သားတွေမမြင်ဘူးမလားအဲ့တော့မင်းတို့တက်ချက်ကြီးစီးရေးဆိုတဲ့ကောင်တွေကလည်း9ယောက်ပေါင်းလို့သိရမလားဖုံးတလုံးကောင်းကောင်းမရှိဘူးသိလားဟဲ့အောင်ဒရုန်းဘက်ထရီတလုံးကသိန်းစိတ်လောက်ရှိတယ်မင်းတို့ဝယ်နိုင်ဖို့မင်းတို့ဟိုအဝေးကြီးကပိကပါမင်းတို့မှာမင်းတို့ကျွေးနေတာတော့စံချမ်းနဲ့ပယ်ဟင်မင်းတို့စစ်တပ်ကဟောတာဒရုန်းဝယ်နိုင်မယ်အာကြီးကြီးမင်းတို့စစ်တပ်ကကောင်တွေဘာလို့သိနေရလဲသိလားဒီလားမင်းတို့တက်တဲ့ဗတ်တွေကဘာအဆင့်မီတယ် level ဘယ်လောက်ရှိတယ်မင်းတို့တက်မတော်မှာစောင်းတဲ့အုတ်ထုတ်တွေကဘာအဆင့်မီတယ် level ဘယ်လောက်ရှိတယ်မင်းတို့စောက်တက်ကိုတန်ဖိုးမထားလို့အဆင့်မမီတဲ့ vest တွေနဲ့အဆင့်မမီတဲ့ helmet တွေတက်ပေးပြီးတော့မှရှေ့တန်းလွတ်နေတာတောင်မှမင်းတို့စမီခေါ်ရဲ့ခိုင်းတာကိုမင်းတို့လှုပ်တဲ့အတွက်ကြောင့်မလို့မင်းတို့ကထာဝရတင်နေဦးမှာပဲနံပါတ်1အနေနဲ့မင်းတို့မယုံထွက်နိုင်တဲ့အတွက်ကြောင့်မို့နောင်ထအနေနဲ့တစ်ခါသေးတယ်ရှင်တန်းကိုလာတော့ငါတို့တက်လို့တစ်ခါသေးတယ်မင်းတို့ကအမြဲတမ်းဘဝမှာနှစ်ခါသေးနေတာငါတို့ကဟဲ့အောင်ကိုယ့်ရဲ့ယုံကြည်မှုကိုအကောင့်ထဲပေါ်နေတဲ့အတွက်ကြောင့်မို့အသက်ဆုံးရှုံးသွားရင်တော့တစ်ခါပဲသေးတယ်ကြားလားသဘောပေါက်လားငါတို့လိုကောင်တွေကိုမင်းတို့ရှင်ဖို့မစွန်းစားနဲ့ဟဲ့အောင်ဘောမာတွေစစ်ခွေးတွေကြားလားဘာဖြစ်လို့လဲငါတို့ကအသက်ဆုံးရှုံးသွားရင်တော့တစ်ခါပဲသေးတယ်မင်းတို့ကယုံထွက်လို့မရတဲ့ကျွံဘဝမှာတစ်ခါသေးတယ်သိလားတိုက်ပွဲတွေရောက်တော့တစ်ခါထက်သေးတယ်နှစ်ခါသေးတယ်မင်းတို့ဘဝတွေကအဆင်မမီတဲ့ helmet နဲ့အဆင်မမီတဲ့ vest တွေကိုအဲ့ဒါမပြောနဲ့ပြီးခဲ့တဲ့တစ်ခေါက်ကမင်းတို့မင်းအောင်လိုက်မင်းအောင်လိုက်ဘေးနားမှာ body guard လိုက်တဲ့ show ထုတ်လာတဲ့ဘဲတွေတွေ့လား